ဒီနေ့ဆရာတို့လေ့လာမယ့်စကားလုံးလေးကတော့ brush up ပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ brush up ကိုဆရာတို့က on လေးနဲ့တွဲပြီးတော့သုံးရပါတယ်သူ့ရဲ့အဓိပ္ပာယ်လေးက to practice လေ့ကျင့်တာ and ပြီးတော့ improve your skill ပေါ့မင်းရဲ့ကျွမ်းကျင်မှုတွေကိုတိုးတက်အောင်လုပ်တာ or ဒါမှမဟုတ်လို့ရှိရင် to improve the knowledge of something you learned in the past အတိတ်ကမင်းလေ့လာခဲ့တဲ့တစုံတစ်ခုနဲ့ပတ်သက်ပြီးတော့မင်းရဲ့အသိအပညာတွေနော် knowledge တွေကို improve အောင်လုပ်တာတိုးတက်အောင်လုပ်တာပါပဲပေါ့နော်ဒါကိုဆရာတို့ကခြုံပြီးပြောမယ်ဆိုရင်ပြန်လဲလေ့ကျင့်တာဒါမှမဟုတ်လို့ရှိရင်ပြန်နှူးတာပြန်နှွေးတာပေါ့ကဲဒါဆိုရင်ဆရာတို့က example ဝါကျလေးတွေနဲ့လေ့လာကြည့်ကြရအောင်ပေါ့နော်အဲ့တော့ I forgot I had to brush up on my English I forgot I had to brush up on my English အဲ့တော့ငါရဲ့အင်္ဂလိပ်စာကိုငါပြန်လဲလေ့ကျင့်ဖို့ဒါမှမဟုတ်လို့ရှိရင်ပြန်နှူးဖို့ပြန်နှူးခဲ့ရဖို့ငါမေ့ခဲ့တယ်အဲ့တော့ forgot နဲ့ I နဲ့ကြားထဲမှာ that ဆိုတဲ့ relative pronoun conjunction ကိုဖျောက်ထားတဲ့အတွက်ကြောင့်မို့လို့ဒါဒီဆရာတို့က noun ကလော်လေးပဲဖြစ်ပါတယ် okay ရကြလိမ့်မယ်လို့မျှော်လင့်ပါတယ်ကဲနောက်ထပ် example ဝါကျလေးတစ်ကြောင်းကတော့အဲ့တော့ he knows how to speak English he know how to speak English but he needs to brush up on it အဲ့တော့ he know how to speak English သူအင်္ဂလိပ်စကားကိုဘယ်လိုပြောရမလဲဆိုတာကိုသူသိတယ် but ဒါပေမဲ့ he needs to brush up on it ဆိုတဲ့အဲ့အင်္ဂလိပ်စကားကိုပြန်လဲလေ့ကျင့်ဖို့ပြန်နှွေးဖို့အတွက်တော့ he needs သူလိုအပ်တယ်အဲ့တော့ဆရာတို့ကဒီမှာဝကျနှစ်ကြောင်းကို but ဆိုတဲ့ compound နဲ့ independent clause နဲ့ဒါပေါင်းစပ်ထားခြင်းပဲဖြစ်ပါတယ်ကဲဒီနေ့ brush up ဆိုတဲ့စကားလုံးလေးကို brush up ဆိုတဲ့စကားလုံးလေးနဲ့နော်ဝကျတိဆောက်ပုံဆိုတဲ့အင်္ဂလိပ် composition ရဲ့ဒါဝကျတိဆောက်ပုံလေးတွေကိုရကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်